Yeah. ကျွန်တော်ဒီအခုတီးထားတဲ့ဟာနဲ့ကျွန်တော်တို့ rap device လောက်ကျွန်တော်အဆင်ပြေဆိုပြနေပါတယ် Yeah yeah ဒီတော့ရဲ့ right go tsunami ရဲ့ line low who damn the guy low ဝင်ချတဲ့လိုမျိုး wine show မင်းတို့တပိုင်းလုံးမင်းကထုံအတိုင်းဆုံးလောကကြီးကိုရင်မလို့နဲ့ညချီခိုင်းအောင်ဖြတ်ဆိုးอ่ะမင်းတို့ကတက်ဆိုးတော့ကက်ဆိုးပြမင်းကောင်းပေါ်တက်ဖို့machine ထဲမှာဒီ machine ကဘာလို့လဲဆိုတော့ဒီက group box ကိုခေါ်ပါတယ် group box မှာကျွန်တော်ကြတော့ဒီကောင်ကျွန်တော် drum တီးတဲ့ခါကျရင်ကျွန်တော်ဒီ sampler နဲ့ကျွန်တော်တီးတယ်ပြီးရင်နောက်ကျွန်တော် sampling ပေါ့ sampling လုပ်တဲ့ဟာမျိုးဆိုကျွန်တော်နောက်ပိုင်းသချင်းတွေကိုကျွန်တော်ဒီကောင်နဲ့ကျွန်တော်လုပ်ဖြစ်တယ်ဒီကောင်မရှိခင်တော့ကျွန်တော်ဗာနဲ့ sampling လုပ်လဲဆိုတော့ကျွန်တော် acid မှာလုပ်တယ် acid မှာကျွန်တော် acid နဲ့လုပ်တယ် sound phone နဲ့လုပ်တယ် sound phone မှာမှဟိုတချို့အရာကျွန်တော်ခုနပြောလို့ပဲ sampling မှာဖြတ်နေရမျိုးမျိုးရှိပါတယ်တစ်ပုတ်လုံးကိုပြန်သုံးတဲ့ဟာမျိုးတွေလည်းရှိပါတယ် remix ဆိုမျိုးသုံးတဲ့ဟာမျိုးလည်းရှိတယ်ပြီးတော့၄ပါးပဲယူပြီးတော့အဲ့ကိုကြိုက်တဲ့၄ပါးကိုပဲအဲ့လိုသုံးတဲ့ဟာမျိုးလည်းရှိတယ်ပြီးရင်အဲ့၄ပါးတဲ့ဟိုမှာကိုကြိုက်တဲ့ဟာကို slide လုပ်ပြီးတော့တီးပုံတီးကြီးလည်းရှိပါတယ်ဒီကောင်ကြတော့ကျွန်တော်တို့တချင်းတစ်ပုတ်လုံးကိုမှ၄ပါးကိုဖြတ်ပြီးတော့အဲ့ကြိုက်တဲ့ music ကိုမှ၄ပါးကိုကျွန်တော်တို့ဖြတ်ပြီးတော့အဲ့ဒါကိုကျွန်တော် pitch ကိုကျွန်တော်မြင့်လိုက်တယ်မြင့်ပြီးတော့ကျွန်တော်ခုနပြောတဲ့ chipmunk ပေါ့အဲ့လိုတန်ဟာမျိုးနဲ့ pitch ကို2ခု3ခုလောက်ကျွန်တော်တင်ပြီးတော့အဲ့လို music tune ကိုစပြီးတော့ကျွန်တော်တည်ပြပါဒီစက်ထဲမှာအဲ့လို drum တန်အဲ့လိုဟိုဟာလောက်ပါတယ်3-4တောင်လောက်တော့အဲ့လို sample color တွေထည့်ပေးထားမယ်ထင်တယ်ဟိုဒီလိုဟာမျိုးတွေမှာကျွန်တော်ဖတ်ပြီးတော့အမျိုးမျိုးပေါ့ analog ဆို analog sample တွေပါမယ် digital sample digital drum တန်တွေပါမယ်ပြီးရင်ကျွန်တော် vinyl လို့ခေါ်တဲ့ vinyl move အဲ့လိုဟာမျိုးတွေပါမယ်ပြီးရင်နောက် loop တွေလည်းဖြတ်သုံးလို့ရတယ်အဓိကပြီးရင်နောက်ကျွန်တော် live သုံးတဲ့ခါကျရင်ဒီ machine ကဘာကောင်းလဲဆိုတော့အဲ့လို Ableton လိုမျိုးပဲ Ableton ဆိုလဲ live သုံးရင်အရင်အဆင်ပြေတယ်တချို့အကြောက်လဲမလိုအပ်ဘဲနဲ့အဲ့လိုဘားတွေပိုနေတာတွေဆိုပြီးတော့ကျွန်တော် idea ရရတာပေါ့ကျွန်တော် fruity ပါဆိုရင်တော့တခါလေဒုံ sequence တွေကိုကျွန်တော်တို့အတုံးလိုက်စီတာတော့မြန်ပါတယ်ဒါပေမဲ့ဒီ machine နဲ့ကျွန်တော်ဘာလို့တုံးလဲဆိုတော့ machine ကအဲ့လိုအားသာချက်ကကျတော့သူ့ရဲ့ swing ဆိုတဲ့အဲ့လို music ကိုအဲ့လိုပြီးသွားတဲ့ခါကျရင်အဲ့လိုပံ့ပိုးပေးတဲ့ swing ကအရန်ကောင်းပါတယ်အဲ့လိုဆိုတော့ Kendrick Lamar ရဲ့အဲ့လို Bass Don't Kill My Vibe ဆိုတဲ့သချင်းပေါ့အဲ့သချင်းကလည်း original သချင်းရှိပါတယ်ဟိုးရင်အဲ့လိုဟိုဆိုထားတဲ့အဲ့လိုဆိုတော့တယောက်ကသချင်းကိုသူကပြန်ဖြတ်ပြီးတော့သူဆိုထားပါဒါပေမဲ့ကျွန်တော်အဲ့ Kendrick Lamar ရဲ့အဲ့လို one shot တန်ကိုကျွန်တော်
သဘောကျတယ်သဘောကျတဲ့အတွက်အဲ့ one shot နဲ့ကျွန်တော်တီးတဲ့ဟာမျိုးကျွန်တော်နည်းလေးပြချင်ပါတယ်ကျွန်တော်တချင်းတစ်ပုတ်အဲ့လိုတီးမယ်ဆိုရင်လက်နဲ့တကယ်တီးမယ်ဆိုရင်အရေးကြီးဆုံးကကျွန်တော်တို့အဲ့ဒီကျွန်တော်တို့နောက်ကနေပြီး TikTok လုပ်နေတဲ့အဲ့အတန်ပေါ့တက်မလားအဲ့ဟာကိုတကယ် live ပြီးမယ်ဆိုရင်ကျွန်တော်တို့တက်ချင်မှန်ဖို့ကကျွန်တော်တို့တော်တော်ကြိုးစားမှာပါဟိုအကယ်တက်ချင်မှန်ဘူးဆိုရင်လည်းကျွန်တော်တို့ဒီအဲမှာ quantum knife ဆိုတဲ့ဟို sample တွေပြန်ပြီးတော့ညှိပေးတဲ့ဟာမျိုးလေးနဲ့လည်းပြန်ပြီးတော့လုပ်လို့ရတယ်ရပါတယ်HipHop ပဲလို့ဒီကျက်သွားတဲ့ဟာ1 2 3 4လို့4တိုင်းပဲများပါတယ်။ခါကြရင်လည်းလို့4 6 4တော့မှမျိုးစုံလို့ဟိုပြောတော့တန်ဖို့ဒါကိုဖန်ပြီးမဲ့ music ပေါ်မူတည်ပြီးတော့ကြောင်းလဲသွားလို့ကျွန်တော်ထင်ပါတယ်။ဒါဆိုကျွန်တော်တို့ one shot တန်ဟာနဲ့ပုံစံလေးနည်းနည်းပေါ်ပြီးတော့ကျွန်တော်ထင်တယ်။အဲ့တော့ကျွန်တော် drum ကိုစပြီးတော့ကျွန်တော်ထည့်ပါမယ်။ဒီ set ထဲမှာလို့ drum sample တွေအများကြီးပါပါတယ်။ကျွန်တော်ခုနပြောတဲ့808ဆိုတဲ့အဲ့ဒါပါတယ်တောင်းဆောက်တဲ့ချင်းတော့လည်းသုံးတဲ့ sample သူ demo ပေးထားတဲ့ loop တွေပါ music အမျိုးအစားပုံanalog digital ဆို digital sample တွေပါပါတယ်ဒီ percussion နဲ့ပတ်သက်လို့ဒီလိုလက်နဲ့မတီးပဲနဲ့အဲ့လို fruity မှာလိုမျိုးပဲကျွန်တော်တို့ sequencer နဲ့လည်းဒီ set မှာစီလို့ရပါတယ်အဲ့လို sequencer နဲ့စီမယ်ဆိုရင်တော့အရင်ကျွန်တော် sequencer နဲ့ကျွန်တော်စီပြပါမယ်1 2 3 4ဒီကောင်ဘာအားသာချက်ရှိပါလဲဆိုတော့ကျွန်တော်တို့ fruity မှာဆိုရင်ကျွန်တော်တောင်းကြီးဖြစ်တယ်ဒီမှာကျတော့ဟိုကိုတကယ်ဒီတဲ့လိုမျိုးလက်မှုပေါ့အောင်အဲ့လို real time တီးလို့ရတယ်ပြီးရင် tempo တွေပါလေကျွန်တော်တို့ပေးနေတာပဲဖြစ်ဖြစ်ပြန်နေတာပဲဖြစ်ဖြစ်ချက်ချင်းလုပ်လို့ရတယ်လို့ကျွန်တော်ထင်ပါတယ် DJ set မှာလည်းဒါလုပ်လို့ရပါတယ်
မျိုးဆိုလဲကျွန်တော်တို့ sequence အနေနဲ့သွားပြီးတော့ပြင်လို့ရပါတယ်ဒီကိုတီးထားတဲ့ဟာကိုအဲ့လို velocity တော့ကျွန်တော်လက်နဲ့တီးရကြတော့အဲ့လိုကိုတက်ချင်းတိုင်းထွက်တဲ့အတွက်ကြောင့်မလို့အဆင်ပြေပါတယ် velocity ကိုလည်းကိုကြရင်ကြိုက်လို့ကစားလို့ရပါတယ်အဲ့တော့နောက်ပိုင်းအချိန်ကြီးတယ်အဆင်ပြေတယ်ဆိုတော့ကျွန်တော်ဒီ machine နဲ့ပတ်သက်တဲ့ဟာကိုနောက်ဆက်တစ်ခုလောက်လုပ်ပြီးတော့ကျွန်တော်ဖတ်ပြီးတော့ရှင်းပြချင်ပါတယ်အခုကျွန်တော်ပြတော့ဒါ one shot ခုနကကျွန်တော်ပြောတဲ့ beach don't kill my vibe ဆိုတဲ့ဟာတွေကဟာကိုဖြတ်ပြီးတော့ကျွန်တော်ဘာမှမထည့်ရသေးဘူးကျွန်တော် drum နဲ့ sampling လုပ်ထားတဲ့ line နဲ့ line ပဲကျွန်တော်ပြရပါသေးတယ် bass တွေပါမထည့်ရသေးပါဘူးကျွန်တော်ဒီအခုတီးထားတဲ့ဟာနဲ့ကျွန်တော်တို့ rap device လောက်ကျွန်တော်အဆင်ပြေဆိုပြနေပါတယ် Yeah ဒီတော့ right bowl tsunami ရေ line low who damn the guy low ဝင်ချတဲ့လိုမျိုး wine show မင်းတို့တပိုင်းလုံးမင်းကထုံအတိုင်းဆုံးလောကကြီးကိုရင်မလို့နဲ့တင်းတင်းချီခိုင်းအောင်ဖြတ်ဆိုးอ่ะမင်းတို့ကnetဆိုးတော့ကက်ဆိုးများမင်းကောင်ပေါ်လက်မိုးထားဒါငါရဲ့ spread ကိုလာကိုင်းနေကြည့်စမ်းလို့တဲ့ထိုးထားမသိတဲ့တိုင်းပဲကြီးမနိုင်က escobar မင်းတို့အိမ်မဆိုးလားလို့ထားလို့မတဲ့ဆိုးများမီလာရှိုးနေတဲ့တတိအန်ရရှိ gas owner ချတဲ့ဘော rap ပေါ်တဲ့ချက် show လာဆက်တော့တော့ဘိုးဆိုပြီးတဲ့တိုင်းနဲ့လမ်းပေါ်ရှိုင်းလို့ပြက် show များ hip hop ကိုတန်ဖိုးထားလို့ချင်းတဲ့မှာပြက်ကိုကဒီတော့ foundation မှာ hip hop ကြိုက်တဲ့ကတဲ့တော့တော့မဟုတ်တာမလုပ်ပြီးတဲ့ဝိုင်းပြီးထိုးမဲ့လက်ညိုးများ yo ငါတို့ကကြီးမနိုင် that's solar AES မြန်မာအပတ်စဉ်တက်ဆက်မဲ့ဗီဒီယိုတွေကိုကြည့်ရှုချင်တယ်ဆိုရင်တော့ YouTube channel လေးကို subscribe လုပ်ထားပေးကြပါဦးနော်